ပရိသတ်ကြီးကျွန်တော်အခုဆက်လက်တင်ဆက်ပေးသွားခြင်းနဲ့မနုပညာတည်င်းလေးကတော့ချစ်ပရိသတ်ကြီးများအထွတ်မုံမိုအေကိုအမကန်အားပေးတဲ့မန္တလေးမြို့ကပရိသတ်စီအိန္ဒိယရောက်သွားပြီးဆပ်ပရိုက်လုပ်တွေ့ဆုံခဲ့တဲ့ပိုးကြပြုခင်ရဲ့အကြောင်းလေးကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်နော် မင်းမီချော်လေးပိုးကြပြုခင်ကတော့တေဟောဆောင်ကောင်းပြီးကြာရစရုပ်တိုင်းကိုပြပြင်းသွားဖန်သီးနိုင်တာမို့ပရိသတ်ရဲ့အားပေးမှုကိုရရှိပိုင်ဆိုင်ထားတာပဲဖြစ်ပါတယ်ပိုးကြပြုခင်ကမိုးကောင်းကင်အိမ်မှာဇလံတွဲမှာလဲသူမရဲ့စိုင်းမိုင်းဆိုတဲ့ဂိုက်တာနဲ့အကြီးအကျယ်အောင်မြင်ခဲ့သလိုပြီးခဲ့တဲ့လတွေကထုတ်လင့်ပြသခဲ့တဲ့ကွက်လက်မရှိဇလံတွဲကမိုးမိုးအေးဂိုက်တာနဲ့လဲတနိုင်ကလုံးကအားပ
တိုင်းကိုတန်ဖိုးထားတတ်တဲ့သူပဲဖြစ်ပါတယ်။ဒီတစ်ခါမှလည်းပူဇော်ပြုခင်ကမန္တလေးရောက်ခိုင်းသူမရဲ့မမိုအေးကြိုက်တာကိုနိနေကကအပိတဲ့ပြိတ္တအန်တီတယောက်ကိုအိန္ဒယာရောက်သွားပြီးဆပ်ပလိုက်တက်ခဲ့တာကိုခုလိုမျိုးပဲတွေ့ရပါတယ်။ပူဇော်ပြုခင်ကတော့သူမကိုချစ်လို့ခင်လို့အချိန်ကုန်ခံအပိတဲ့ပြိတ္တအန်တီကိုလေးလေးစားစားတွေးဆုံပြီးဆပ်ပလိုက်တက်ခဲ့တာပဲဖြစ်ပါတယ်။ပရိသတ်ကြီးလည်းပူဇော်ပြုခင်ရဲ့ဗီဒီယိုလေးကိုကြည့်ပြီးအပျော်လေးကူးဆက်သွားမယ်လို့ထင်ပါတယ်ခင်ဗျာ好的，咱们又打架的，喏，好了。不是说了，哎，就比咱那里，啊，咱们那门里边那比较不，咱们这边说了，妈有地表，哪个？表嘞，阿婆，表嘞，阿婆，咱们里头。啊，对对对。我很爱喜欢他的，哎，怎样？你来接啊？你来接啊？对呀，别人弟弟来接，哎妈，弟弟来不接？弟弟不接，我从来没挂接啊啦。是吗？你也着多爱他的，不咯？这老子单位没接这样。我过一年嘞，我那不是在干啥子说？哎，好啦，我从那干啥子？我买些砖，我进来。啊啦，啊啦，啊啦，哦，看你会啊嘞？啊，看你会啊哪块咯？怎么样？变美了嘞？啊，你妈变得人家一样的，该表吧，该表不露表啊，哎呀啦！阿弟，妈给啥时候就妈就拉拉着？哈哈哈哈哈哈！哈哈哈哈哈哈！喏，妈给啥时候就妈就拉拉着？啊，这妈变得人家一样的啦，啊，不露表啊嘞，哈，人家一样啦。好点呐，嗯。不话我人生表嘞，摇摇打打老跟三道高嘞，真是不假啦呗。好了，嗯，俺老苗嘞，阿伯嘞，好了，这点小家当变啥呗嘞，哪种嘛啦？我们熬面馆了嘞，喏，是啊嘞，哎呦妈，妈，三妹家固定买米了没？买米，在家我不啊。啊，对对对。你这个嘞，这个嘞。哈，哎，好的，好的，哎，好的，好的，呀，苗啊，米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 。Hey, hey, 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 hey
ايه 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 ايه